ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမာယုံဘော်တွင်16ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိအရင်ခွာရမည်တရားတော်ဒိဋ္ဌိအရင်ဖြစ်ရလိမ့်မယ်ဒိဋ္ဌိဘယ်လောက်ရည်ရည်ဖြစ်ရမလဲလို့ပြောတဲ့ခါကြလို့ရှင်းပြန်တိုင်းပါဠိတော်မှာဘယ်လိုလာလဲလို့မေးလို့ရှင်းပြန်တယောက်သောပုဂ္ဂိုလ်ဟောနာမရနေတယ်တယောက်သောပုဂ္ဂိုလ်ကလမ်းနဲ့ထိုးပြီးတခါလာပြစ်လိုက်လမ်းနဲ့ပြစ်ပြီးထိုးလိုက်တဲ့အခါကျတော့ဒကာဓမ္မတွေဟောပုဂ္ဂိုလ်ကအမြန်ရှောင်မယ်ဆိုတာမသိကြဘူးလားအဲ့ဒီအမြန်ရှောင်တာတဲ့ကိုယ်တန်တန်ရှိတဲ့ဒိဋ္ဌိခွာမှုကိုဒီရပို့ပြီးအမြန်ရှောင်ရမယ်ဒကာဓမ္မတွေဥကောင်းကိုဒီအတော့ဘုရားဆေလိတောက်တယ်ဆေလိတောက်တယ်ကမိလေးကလည်းတော့ကိုကောင်းမှလည်းစီစီနဲ့မိလာမှမစိုးရဘူးလားကိုကောင်းစီပန်းလာတဲ့ခါကျတော့မိလေးမိဘလေးကကိုစီရောက်ပြီးကောင်းပေါ်ရောက်ဂရမလေးအမြန်ငိမ့်မလားနေနေငိမ့်မလားအဲ့တော့ကနေခြင်းနေပါအောင်တဲ့ဒိဋ္ဌိခွာမှုရှိတဲ့ရေးကြီးလောက်ပါလို့ဘုရားကတန်ရုပ်ပါဠိတော်မှာဟောထားတယ်ဒါဖြင့်ယမလန်စုအုပ်ကောင်းကြီးလောက်ဒီရအမြန်ဒိဋ္ဌိကိုရှောင်ရမယ်ယမလန်စုအုပ်ကောင်းကြီးလောက်ဒိဋ္ဌိဒီရမြန်မြန်ရှောင်ရမယ်ဆိုတာကိုလည်းဘုရားသေချာဟောပါတယ်ဒါကြောင့်တရားဓမ္မတွေဒီဩဒိဋ္ဌိခွာမှပဲပထမမဲ့မရနိုင်တာကသဂဝတို့ဥစ္စမောင်တို့ဒိဋ္ဌိခံနေလို့မရဘူးပထမမဲ့မရတာကဒိဋ္ဌိခံနေရမရတာဆိုတာသိကြကြလားအဲဒါကြောင့်ဒီဒိဋ္ဌိကိုခွာကြရလိမ့်မယ်ဆိုတော့သမဏေကဝတ္ထုကိုဒိဋ္ဌိခွာနေနေပြီးနေနေကကြရလိမ့်မယ်ဒါရင်ဒါဖြင့်ဒိဋ္ဌိဘလောက်ရည်ရည်ခွာရမှာတော့လို့မေးတော့ဒီနှလုံးကမှတ်ထားတဲ့ဘယံဝလန်စုအုတ်ခေါင်းကြီးလောင်ဒိဋ္ဌိရှိတဲ့အမြန်ကိုရှောင်ရမယ်ယံဝလံသူတို့ကောင်းကြီးလောင်ဒိဋ္ဌိသီးတဲ့အမြန်ရှောင်ရမယ်မှတ်မိကြပါယံဝလံသူသီးတဲ့ဒိဋ္ဌိအမြန်ရှောင်ရမယ်ယံဝလံသူသီးတဲ့ဒိဋ္ဌိအမြန်ရှောင်ရမယ်ကိုယ်တန်တန်နဲ့မရှိအောင်ပြောရမယ်ဘလောက်ရည်ကြီးလို့ဘုရားခင်ကိုယ်တော်ကြီးနှုတ်ကဖွင့်လာတယ်ဆိုတာပေါ်ပါလားရည်မကြီးလို့ရှိရင်တရားဓမ္မတို့နှခုံးမပြောပါဘူးနော်အခုပြောရှာတယ်ဆိုရယ်ရည်ကြီးလို့ဆိုတာသိကြပါလားရည်မကြီးလို့ရှင်ဘုရားခင်ကိုယ်မြတ်ကြီးပြောမှာဝင်လို့ပြုံးတောင်မပြုံးဘူးဆိုတာလည်းတရားဓမ္မတွေမှတ်မိပါလိမ့်မယ်ပြောမှာဝင်လို့ဘုရားခင်ကိုယ်မြတ်ကြီးဥက္ကမောင်ပြုံးတောင်ပြုံးရလားအဲပြုံးတယ်ဆိုရင်ကိုယ်တော်ရည်ကြီးပြီပြောတယ်ရှင်ဒီတဲ့ရည်ကြီးပြီဆိုတာမှတ်လိုက်ပါပြုံးတယ်ဆိုရင်တော်တော်ရည်ကြည့်ပြီပြောတယ်ဆိုရင်အဲ့ဒါဒီမှာယံဝလာစုဥက္ကောမီလောင်ဒိဋ္ဌိကိုဒီတဲ့အမြန်ရှောင်ဆိုတဲ့ဥစ္စာဒကာဓမ္မတို့ဘုရားဒီအပြောနဲ့ကိုပြောလာတဲ့အတွက်ဘုန်းကြီးတို့ဒကာဓမ္မတွေကအင်းပေါ့ပေါ့မှတ်နေလို့မဖြစ်ပါကလားရှင်းကြယံဝလာစုဥက္ကောမီလောင်ဒိဋ္ဌိဒီတဲ့အမြန်ရှောင်ဘောပါပါရဲ့ဒိဋ္ဌိဒီကအမြန်ရှောင်ရမယ်ခန္ဓာကိုယ်ထဲမှာရှောင်ရှင်းပြရမယ်ဥက္ကမမှတ်ထားရမနော်ဘုရားခင်ကိုရမကြီးကတတိယဝိယဩမသောတေရှာမနောဝမတ်တကေသက္ကာရိတိဘာနာယသတောဘိက္ခုပရိပဇေတတိရှိပြီမြင်မြင်ရှင်းပြပါကွနှမမဲ့တာနေတယ်ကွမင်းတို့ဤမဉ္ဇဉ်ခွန်ဉဏ်ကိုတားနေရကွဒိဋ္ဌိကနော်ဒါကြောင့်ယမလန်စုဥက္ကောင်းကြီးရှောင်ဒိဋ္ဌိဒီတဲ့အမြန်ရှောင်ဆိုတာဝိဇ္ဇာဘုန်းကြီးများကရေဘုရားကရောအရေးကြီးဖြစ်နေလို့သတိပေးထားပါတယ်ဆိုတာဖြင့်ကြည်ကျေနတ်နတ်ဖယ်မှတ်ကြပါဒိဋ္ဌိပယ်လိုက်တော့အပယ်လွတ်သွားဒိဋ္ဌိလည်းပဲပါရတကားပါလို့ကမောင်းလို့ပါလား
အဲ့ဒီပဲပြီးအမှုကြီးကိစ္စလို့လို့ပါတယ်လို့အင်္ဂုတ္တပါဠိတော်ကြီးကရှိတယ်။အဲ့ဒီပဲပြီးလို့ရှင်ဝိဇိကိစ္စလို့လို့ပါတော်တာပါပဲကွာကြောက်နေပါနဲ့။ဆိုတော့ဒီပါဠိတော်နည်းနဲ့သွားကြိုက်တယ်။တတိယဝိယဩမတ်ချောဒေရှမနဝမတ္တကိ။သက္ကာယဒိဋ္ဌိဘာဟာနာယသတောဘိက္ခုပရိပဇေဆိုတော့ပါဠိတော်နည်းဒါကကံယုတ်ပါဠိတော်အင်္ဂုတ္တပါဠိကဒိဋ္ဌိနိရောဓဆိုရခြင်းကဝိသိကိစ္စပယ်ပြီးသားပါပဲ။ဒိဋ္ဌိပယ်ပြီးရင်ဝိသိကိစ္စပယ်ပြီးသားဖြစ်ပါလေကွာဆိုတော့ငရဓမ္မတွေသောတာပန်မတည်သေးအပယ်စိတ်မချရသေး။သောတာပန်မတည်သေးအပယ်စိတ်မချရသေးဘူးဆိုရသဘောကျ။ဒါကြောင့်သောတာပန်ရမယ်ဒီဒိဋ္ဌိကိုပယ်ပါလေဆိုတာမသေးကြဘူးလား။ဒိဋ္ဌိပဲဝိသိကိစ္စတွေ့လိုက်ပါတော့ပါလေဘုရားဘာသာမြန်မာလူမျိုးဖြစ်တဲ့သီလပရပရမာသဒိဋ္ဌိဆိုတာဥက္ကမံကရာဝမရှိပါဘူးဘယ်လိုအကျင့်သွားလဲအကျင့်ကိုကောင်းတယ်ယူရယူရဖြင့်ဘုရားဘာသာခွင့်တို့တရားဓမ္မတွေမှာမရှိပါဘူးယောဂလန်သူကောင်းပြီလားဒိဋ္ဌိဒီတဲ့ဉာဏ်ရှောင်ဆိုတာဘယ်သူဟောတာပါလဲမြတ်စွာဘုရားဟောတော်အရေးကြီးလို့ပြုံးယုံပြုံးတာလားပြောဟောတာလားအရေးကြီးလို့ပြောတာဖြစ်နေတော့ဥပမံတို့ကအင်းဒီဥစ္စာသမင်ကြမဟုတ်ပါလားအပေကြစီရတ္တဘဒုတော်ဆိုလို့ရှိရင်ပေါ်ကြပါလားသောတပရိမေရတော့အပေရောက်စေတဲ့တရားပယ်လိုက်ပါတယ်ဆိုတော့ဒိဋ္ဌိဝိသေစာပယ်ချိုက်ဒီရောက်တဲ့အချိန်ကတော့တော်တော်ပဲလေရပါရောဥက္ကမောင်တို့တကားဝါတို့အပဲကြသေးရလားကြပါပါဘုရားသိကြရသိကြပါပါဒါပြန်တရားဓမ္မတို့ဒီဒိဋ္ဌိရှောင်ပါလိမ့်မယ်လို့ဆိုထားပါတယ်ကြပါပါဒိဋ္ဌိကိုပါလို့အောင်ကြပါပါအဲဘလောက်ကြီးကြီးရှောင်ပါအောင်ဆိုရင်ဝါလန်စုအကောင်းသေးလောင်တာတဲ့လင်းလင်းမြန်မြန်ပိုးရှောင်ပါအဲရင်ဝါလန်စုအဲဒီကဘုံဘုရားမြန်ရှောင်းရမယ်ဆိုတာဖြင့်စပြောလာတဲ့ကဩတော်တော်ရေးကြည့်ပါလားဆိုတာပြောလာနော်ဒိဋ္ဌိကလည်းကံရေးရှိတယ်ဆိုတော့62ပါးရှိတယ်62ပါးရှိတာဒီဒကာရမဖြာထွက်လာတာမှတ်ပါရေကောင်းမြစ်ကတော့ဥက္ကမံဒကာဝသတ္တနဲ့အုပ်စီတာဒကာရမတို့သတ္တရနာဥစေရပဲနော်ဒိဋ္ဌိ62ပါးရေတောင်းမြေတီဘုရားရင်ညာအဲသတ္တရနာဥစေရပဲသက္ကာရိတိဆိုတာဒီထဲတွန်းမှန်သွားတာပဲလို့မှတ်လိုက်ပါတော့။ကောင်းပြီ။ဒါလို့သူလူလည်းလေးမှိုက်ဆံ။သတ္တရရိတိကိုယ်တဏ္ဍမှာရှိတယ်မရှိတယ်ကိုယ်ကကိုယ်ကဲခန့်နိုင်အောင်။ဥစေရရိတိကိုယ်တဏ္ဍရှိတယ်မရှိတယ်ကိုယ်ကကိုယ်ကဲခန့်နိုင်အောင်ရှေးပိုင်းကပြောပါမယ်။သတ္တရာရေဒီရှိနေလဲပဲလေးပါမလွတ်ပါဘူး။ဥစေရာရေဒီရှိနေရောမလွတ်ဘူး။ဒီကမောင်ရေသဘောကျပါ။ဘယ်ကမြေစေသတ္တရာရေဒီရှိနေမဲ့ပါရတော့။ဥစေရာရေဒီရှိနေမဲ့မလွတ်သေးဘူးဆိုတာသိကြကြလား။အေးဒါကြောင့်ဘာဝတ္တဒသနာသံ္မာရယတရားကြည့်မှာဇိဋ္ဌာဝန္တိဆိုရတဲ့သောတပတိမဲ့အမြင့်မှန်ရပါမှနိဗ္ဗာန်တည်းဟုသောအမြင့်မှန်ရပါမှဒိဋ္ဌိဝိသေသာတို့ပယ်နိုင်တယ်ပယ်နိုင်တော့မှ ग्वा ရငါကျိုးပြပါမယ်ဆိုဖရာကသရူဝဂောရိသဝိပ္ပမုတ်တော်သောတပတိမဲ့လည်းရပါရော ग्वा ရဒိဋ္ဌိဝိသေသာတို့ ग्वा ပါရောအဲ့ဒီတော့မှပယ်လေးပါးသိချရတော့ဟေးလို့ဘုရားကိုယ်တိုင်ယရဏသုံးမှာမဟောလားဘုရားပရိမေအမြင်မှန်ရမှာကလည်းဒိဋ္ဌိဝိသေသပါတော့သိတယ်သိမှပါလို့ပါလိမ့်အပေလေးပါးမှလွတ်တယ်ဆိုတာခမည်းတော်ပေးရတယ်ဆက်ပါပြီးသားပါပဲဘုန်းကြီးကယူဆောင်ပြီးဒီကလာဟောတာမဟုတ်ဘူးဘုရားကယရဏသဝေသလိပြီးမှဟောတဲ့ချက်မှာဦးကပါပြီးသားနေဘူးလားဘာဝကဒသနာသံ္မာရယဒသနာသံ္မာရယသောတပတိမေအမြင်နဲ့ပြည့်စုံသည်နှင့်တကွာသဟာဝတကွာလာရင်တရားသူဓမ္မသီတာဝန္တိသုံးပါးသောတရားပယ်ချလိုက်တဲ့ဒိဋ္ဌိဝိသေသသီလပရပရမတ္တဥက္ကမောင်ပယ်လိုက်ပြီ
ပြီးတော့မှဓာတ်ပေါ်လိုက်တော့ဘာကျေးဇူးရှိတော်လို့မေးတဲ့အခါကျတော့သရဝါဘာရိစ္ဆဝိပါမုတ်တော်အပယ်လေးပါးမှလော့သွားပြီဒကာရမတွေရိပ်ပြီဒါပြန်မဲ့ရမှာဒိဋ္ဌိပဲဒိဋ္ဌိပဲမှအပယ်လို့ပေါ့ရရှင်းကြမဲ့ရမှာဒိဋ္ဌိပဲမှအပယ်လို့ဆိုတာသိကြကြလားအဲ့ဒါကြောင့်ဒိဋ္ဌိကိုဒကာရမတို့ယမလန်စုဥက္ကောင်းမီလောင်ဒိဋ္ဌိအမြန်လျှောက်ပါမလျှောက်နိုင်ဘူးလားဘယ်တကားဖြစ်သူရှင်းနဲ့ဗလားကောင်းပြီဒါဖြင့်ဘုန်းကြီးကဒကာဓမ္မတို့တရားတော်လုံးမှာပဲဥပ္ပိမိမဗာဏသာပါဠိတော်မှာဒီကနခတုတ်ဆိုရရှိတယ်နော်အဲ့ဒီဒီကနခတုတ်မှာသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကြီးစိတ်နေစိတ်ထားဩစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်စိတ်နေစိတ်ထားကိုဖွင့်ထားတာရှိတယ်ဥပ္ပမံသေချာမှားရတယ်မှန်ပါပါဘုရားဒကာဓမ္မတို့သေချာမှားတယ်ဒီဥစ္စာကသေချာမှားပါလေဆရာကြီးကတိုက်တွန်းတာကတခြားကြောင့်မဟုတ်ဘူးကိုယ်ကိုယ်ကိုစစ်ဆေးပါလို့ပြောတယ်မှန်ပါပါငါသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်လားငါဩစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်လားဆိုတာစစ်ဆေးပါမှန်ပါပါဘာဖြစ်လို့ဆွဆဲခင်ရကြုံဆိုဒီဒိဋ္ဌိကံတွေလေဘုရားသူသူတွေနိဗ္ဗာန်ဘဝကြီးနဲ့မနှွဲခဲ့ရတာသိကြဘူးလားအဲ့ဒါဒိဋ္ဌိတစ်ခုခုရှိရမယ်သူအဲ့ဒါဒိဋ္ဌိတစ်ခုခုရှိရတာမယ်ဆိုတာကအထူးပြောကြရလို့သေးလားဘုရားရဲ့ကံပါလို့သေဒီမကပွန်တော့ပါသနဲ့ဘုန်းကြီးတို့ဘုန်းကြီးတို့ဒကာရမတို့ကျွတ်တမ်းမှန်တာဘုရုကံနေတယ်ဆိုတာပေါ်လာကြတယ်ဘုရားလေးညာဒိဋ္ဌိကံတွေတော့မင်းမဗန္နာသာတေရာဆရာကအိုးဒိဋ္ဌိကိုယ့်အကိုစစ်ဆေးကြည့်ပြီးကိုယ့်အကိုဖြုတ်ရလိမ့်မယ်กว่าတယ်ကိုယ့်အကိုစစ်ဆေးတဲ့နေတဲ့သူပြတယ်ဥက္ကမောင်ရကဲသေချာမှတ်ကြပြီတော့နော်ကဲဒီဒိဋ္ဌိသစ္စာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကဒကာရမတို့အပြစ်တော့သေးပါတယ်ကျွတ်ခဲအပြစ်သေးတယ်ကျွတ်ခဲသစ္စာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့အပ္ပသာဝကံဒန္ဒဝိရကံတို့ဟောထားတယ်အပ္ပသာဝကံနေသောပြစ်ရှိဒန္ဒဝိရကံနေသောကျွတ်ခြင်းရှိအင်းသတ္တရာလေးရှိတဲ့ပုဂ္ဂိုလ်ကဒကာရမတို့အပြစ်တော့ကျွတ်ဖို့တော့ကျွတ်ဖို့တော့ဝေးတယ်သဘောကျအပြစ်တော့အကျွတ်တော့သူကတစ်မျိုးပါဓမ္မဒါနသတ္တရာလေးရှိဆိုင်တတိနည်းနည်းပေါ်လာပြီနေနေပေါ်လာပြီအဲမှာတော့ကိုကိုကိုကဲခါငါသောတာရိဒီမာလာဥစ္စရာရိဒီဒီမာလာငါဘူးမိစ္ဆာမရဘူးဘယ်ရည်လဲငင်္ဂါပါလို့တဲရှိမကပွန်သွားတာငါမပါဘူးငါမပိုင်ဒီဒိဋ္ဌိနှစ်ခုတစ်ခုခုခံနေပြီကိုကိုကိုကဲခါပါအကဲခါလေအခါကျတော့ဘုန်းကြီးကဒကာဓမ္မတို့ကိုကကိုကဲခါလို့ရပါလားရတဲ့အခါကျတော့ဟောဒီလိုပြောဘူးဆိုတော့ဖြုံကြီးကိုတင်ပလိုက်ကိုကကိုကဲခါကြပါဦးနော်ကဲမကခင်သစ္စာလေးကြီးရှိတဲ့ပုဂ္ဂိုလ်များမှာအပြစ်တော့သေးတယ်နိဗ္ဗာန်နဲ့ဝေးတယ်သစ္စာလေးကြီးရှိတဲ့ပုဂ္ဂိုလ်ကအင်းသစ္စာလေးကြီးတကောကလည်းဥပမာသိုးတော့ပါအပြစ်တော့ပါတဲ့နိဗ္ဗာန်နဲ့တော့အင်းဒါပဲလေးကြီးရှိတဲ့ပုဂ္ဂိုလ်ဒိဋ္ဌိရေကောင်းမြင်တစ်ခုကိုယနေ့ရှင်းပြဩစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့ဒကာရမတို့အပြစ်တော့ကြီးတယ်တဲ့နိဗ္ဗာန်နဲ့နီးအပြစ်တော့နိဗ္ဗာန်နဲ့တော့ပါရိတိရှိတဲ့ပုဂ္ဂိုလ်ဟိုဒါလေးတွေပတ်ထားတော့မှကိုယ့်ကိုယ်ကိုစစ်ဆေးကြည့်လိုက်တဲ့အခါငါသတ္တရာရှိနေလားငါဥစ္စေရာရှိနေသလားဆိုတာနောက်တော့ပေါ်လာလိမ့်မယ်နော်ဒါလေးကိုအရင်မှတ်ထားပါဦးနဲ့ဥက္ကမောင်ရေကိုယ့်ကိုယ်ကိုစစ်ဆေးကြည့်ဟောပြီဒါကတည်းဘာဟောပါလဲဟုတ်ကဲ့ကိုစစ်စင်းနေဟောနေပါလေဒကာဓမ္မတို့ဘုရားရှင်နဲ့လွယ်ခဲ့ရတာဒီသစ္စာဒိဋ္ဌိရှိလို့တနည်းအားဖြင့်ဥစ္စေရာဒိဋ္ဌိရှိလို့ဒီနှခုကြောင့်လွယ်ရှိလွယ်ချော်ကြီးချော်ရပါတယ်ဆိုတာသိကြပါလားအဲဒီလွယ်ရှိချော်ရင်းတို့ဖြင့်ဒကာဓမ္မတို့တကယ်ဒီနေ့ဒီကားလို့ဖြင့်ကိုယ်တဏ္ဏဘာရှိတယ်ဆိုတာသိပြီဟာဘာရှိရင်ဘာနဲ့ဖြေပြောင်းမယ်ဆိုတာဥပပေါ်လာတော့မှန်ပါပါဘောလာပြီလားအဲဒါကြောင့်ကြိုးစားပြီးမှတ်ပါကြိုးစားပြီးနားထောင်ကြပါဆိုတာကိုလည်းတိုက်တွန်းရပြန်တယ်မှန်ပါပါဗျာ။ဒါရင်ဒါရင်ပြောပါတော့ဒကာဓမ္မတို့တင့်တံပါကလေးကနည်းနည်းလေးပြန်ကြည့်အောင်တစ်ခေါက်တော့ပြောလိုက်တော့သစ္စာရိဋ္ဌိကတော့ပါတဲ့
ဟင်းသူကတမျိုးပါလားသက္ကရာရေကြီးရှိတဲ့ဘုရားပြည့်တော်ပြည့်တော်တရားမကြည့်ဘူးတဲ့နိဗ္ဗာန်နဲ့တော့တဲ့ချက်ပါလားသူကလည်းတမျိုးတမျိုးပဲကဓမ္မလေကဲဥစ္စေသာရေကြီးရှိတဲ့ပုဂ္ဂိုလ်ကတော့ဗါတဲ့ပြည့်တော်ကြီးနိဗ္ဗာန်နဲ့ဤသူကကြောတော်လေးရဲ့သူကကြောတော်လေးရဲ့ဓမ္မလို့အဲကဲတော့ဖြင့်ဒဂရမရူတာအချင်းချုပ်မှတ်ထားလိုက်။ကဲအကျေပြောပါတော့မယ်။အကျေပြောတော့မယ်ဒဂရမရူဒီအမှန်အရေးကြီးပါလေ။သူများကြက်ခါရမှာလားဒဂရမရူကိုကိုကြက်ခါရမှာ။ဟောကိုကိုကြက်ခါရင်တော့ပြန်မလွဲတော့ပါဘူး။ကိုကိုကြက်ခတ်တယ်ရင်မလွဲတော့ပါဘူးဆိုတော့ကိုကိုကိုကြက်ခတ်တတ်ပြရသိခဲ့နော်။သူများကအဲကလွယ်တယ်တင်ရတယ်ကိုကိုကဲခတ်တာလို့ဆိုတော့ရှော့ခတ်လို့ခတ်မြင့်ခတ်လို့ခတ်နေဥထမောင်ကြီးခတ်လိုက်တဲ့ဖြစ်ချင်းမှကိုကိုကြတာသာသာထိုးထိုးကြီးလုံနေကြတယ်။ဒါင်းကြခဲ့ကဲတိဏ္ဏပသတ္တရလေးတွေရှိတဲ့ပုဂ္ဂိုလ်ကြီးစိတ်နေစိတ်ထားသဘောသွားကိုပြောပါတော့မယ်။စိတ်နေစိတ်ထားသဘောသွားကိုပြောပါတော့မယ်။ဘယ်ပုဂ္ဂိုလ်ပြောမှာပါလဲ။သက္ကရာရည်ရှိတဲ့ပုဂ္ဂိုလ်ကြီးစိတ်နေစိတ်ထားသဘောသွားကိုပြောပါတော့မယ်လို့ဆိုတော့ကိုယ်ကိုကဲခတ်ကြနော်စိတ်နေစိတ်ထားသဘောသွားတော့ပြောတော့မယ်ဒါကတည်းကကိုယ်ကိုကဲခတ်ရမှာဒီဘက်ကဒကာရီပါပါလိမ့်အဲသက္ကရာရည်ရှိတဲ့ပုဂ္ဂိုလ်ကတော့ကိုယ်တဲ့ဒကာဓမ္မတွေဒီလောကဒီဘာသာလောကရှိတယ်လို့သူစိတ်ထဲမှာယုံကြည်ပါတယ်ဘောဘွားဒီဘာရှိတယ်ပေါ့ဗျာတဘွားကြရတယ်ကုသိုလ်အကုသိုလ်ကံတွေအကျိုးပေးရလဲရှိတယ်လို့သူယူတာပဲဘောဘလောကဒီဘလောကလည်းရှိတာပဲနော်ကုသိုလ်အကုသိုလ်ကံတွေအကျိုးပေးတော့နှမျိုးရှိသွားပြီဒါသူစိတ်ထဲမှာဘောဘအဟံဒီလောကဘောဘလောကလည်းလူပြေနတ်ပြေဆိုတာရှိတာပဲလူပြေလည်းရှိတာပဲနတ်ပြေလည်းရှိတာပဲသူဒါဝယုံကြည်ပါတယ်သတ္တရာလည်းရှိတဲ့ပုဂ္ဂိုလ်ကနော်ကုသိုလ်အကုသိုလ်ကံရဲ့အကျိုးပေးတော့ရှိတယ်လို့ယုံကြည်ကြတယ်သူကမှန်တော့မှန်သားပဲခမရမှန်ဘူးလားဘုရားဒီဘရှိတယ်လို့ပဲသက္ကရာရေရှိတဲ့ပုဂ္ဂိုလ်ကနော်ဘုရားဒီဘရှိတယ်လို့လဲကောင်းတာလို့ကောင်းယူပေးတယ်မကောင်းတာလို့မကောင်းယူပေးတယ်ဆိုတော့လဲသူရဒုက္ခရဏံကမ္မနံဗရာဥပကောဆိုတော့သူယုံတာပဲဘုရားတဲ့သူတမျိုးလို့ကဲကုသိုလ်အမှန်တရားအမှန်တရားကုသိုလ်ပြုဒကာဓမ္မကုသိုလ်သိပြုတာပဲအကုသိုလ်ပြုမှသိကြောက်တယ်ဒါကိုယ်စိတ်ကိုကဲခါရမှနော်ဘုရင်ကဲခါရမှကုသိုလ်ကအမှန်တရားရှင်နေတယ်အကုသိုလ်ပြုမှကြာတာလဲကြောက်တယ်သဘောကျလားပြီးတော့သူကအခုသုံးမျိုးရှိသွားပြီနော်ဝေကြတာသာယာတယ်အဲလူပြေလူချမ်းသာရမယ်သူသဘောကျတယ်။နတ်ပြေနတ်ချမ်းသာရမယ်ဆိုရင်မြမပြေမြမချမ်းသာရမယ်။ဒါကြောင့်ဝတ်တော်တဲ့သာယာတွေ။ဘယ်မျိုးရှိတော့။နေမျိုးရှိသွားပြီနော်။နေမျိုးရှိသွားပြီ။လက်ရှိရှိသွားပြီ။နေမျိုးရှိသွားပြီဒီဃာရမတို့။ပြန်ပြောပါအောင်မယ်နေမျိုးရှိတာနော်။သက္ကရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကဒဃာရမတို့ဒီဘလောကဟိုဘလောကရှိတယ်လို့ယုံကြည်တယ်။ကုသိုလ်အကုသိုလ်ကံတွေအကျိုးကြီးရှိတယ်လို့ပေါ့။ကုသိုလ်တော့အမှန်တန်ပြုပါတယ်။အကုသိုလ်လည်းအမှန်တန်ကြောက်ပါတယ်။သုံးချက်ရှိသွားပြီနော်။ကုသိုလ်ပြုလည်းအကုသိုလ်ကြောက်တယ်။ဘုံဘဝတွေကြတော့ဝတ်ထင်းပါရတယ်။ဘုံဘုံရောက်မှန်တာလူချမ်းသာရမယ်ဆိုတော့သဘောကျသိသားရတယ်။နတ်ချမ်းသာရမယ်ဆိုလဲ။ကဲဒီပုဂ္ဂိုလ်ကအခုလေးချက်ပြီးသွားပြီနော်။ငါကျနောက်တစ်ချက်အရေးကြီးတာပြောမယ်ဒီပုဂ္ဂိုလ်ကဘယ်လိုဖြစ်လာတယ်ဆိုတော့ဘုရားနဲ့တွေ့တွေ့ဘုရားရှိတာတွေနဲ့ပဲနိဗ္ဗာန်ရောက်ကြောင်းသစ္စာတွေဟောဟောအဲ့ဒီကြလာတဲ့အခါကျတော့ကျွတ်ခဲတယ်ကျွတ်ခဲတယ်ဘဝကာယနေလာဥက္ကမောင်ရေပါတဲ့ကျွတ်ခဲတယ်တဲ့ဘုရားနဲ့တွေ့တွေ့ဘုရားရှိတာနဲ့တွေ့တွေ့နိဗ္ဗာန်ကိုမင်းယူတော့လို့နိဗ္ဗာန်ရောက်ကြောင်းသစ္စာတရားတွေဟောလိုက်တဲ့အခါကျတော့တဲကျွတ်ခဲ့တယ်။အဘယ်ကြောင့်ဆိုတော့ဘဝထဲမှာပုံအောင်ပြီးပြောနေတယ်။ရှင်းဒါသတ္တရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကြီးစိတ်မြေစိတ်ချနှလုံးသွားပါပဲ။ရှင်းမလား?
ရဲ့ပုဂ္ဂိုလ်ဤသိမ့်တဲ့စိတ်ထားနှလုံးသွားပါပဲမနှောသွားပါပဲသဘောကြလားသိမ့်တဲ့စိတ်ထားနော်တင်းနံပါဥစ္စမောင်ကြီးပါတဲ့သတ္တရာတွေရှိတဲ့ပုဂ္ဂိုလ်ဟိုဘဝကြီးဘဝရှိတယ်လေညွန့်ကြည့်တယ်တဲ့နေတာပဲဓမ္မတော်ကညွန့်သေးရှာရှိတယ်သူကောင်းတယ်လို့ကောင်းလို့ပြောတယ်မကောင်းတယ်လို့မကောင်းလို့ပြောတယ်ဆိုတဲ့အယူကောင်းကုသိုလ်ကောင်းအမှန်အမ်းပြုပါရဲ့အကုသိုလ်ပြုပါမလားရောက်ပါရဲ့ဝတ်ကြတာဟောအဲ့ဒါလေးသွားကြည့်ဘူးဝတ်ကြတာသာရတယ်သဘောပါကြဝတ်ကြတာဝတ်ကြတာသာရတယ်ဆိုတာကရှင်းညာအဲ့တော့ဘုရားနဲ့ဖြစ်ဖြစ်ဘုရားရှင်သားနဲ့တွေ့တွေ့သစ္စာတွေဟောပြီးနိဗ္ဗာန်ဝင်မဲ့တရားကိုလောက်ရတော့မယ်ဆိုတဲ့ခါကျတော့သူကြွခဲတယ်သတ္တရာဒိဋ္ဌိကမမသိဘူးနော်သိကြရဲ့လားအဲ့တော့မင်းကြီးမခန္ဓာကဒေရာဒီကနခတုတ်မှာသိချာဒေရာရှာဖွင့်ထားနော်ပေါ်ကြသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်စိတ်နဲ့စိတ်ထားသဘောသွားပြီဗလားဒါဖြင့်ဒီကေအာရမရေဒီသတ္တရာလားအုတ်စေတာလားဆိုတာကိုယ့်ဟိုနခုဘောလက်တင်စဉ်းစားပြီးဒီကာလသတ္တရာရှိလဲဖြုတ်ရမှာပဲအုတ်စေတာရှိကောကမ္ဘာကြီးဒီတရားကတော်တော်ခက်ပါလားသူများဟောရမှာလားကိုယ့်အကူကဲခတ်ပြီးလောက်ရမှာလားအေးကိုယ့်အကူကဲခတ်ပြီးလောက်ရမယ်ဆိုတာသဘောပါကြနေကြပြီတရားတက်တော့ကိုယ့်အကူလူများမပြောကြနဲ့နော်ကျုပ်ကပါပဲကိုယ့်အကူလည်းသိပြီကျုပ်ကပါလဲဆိုတာမသိဘူးသိလို့ရှိရင်ဖြင့်ဩသတ္တရာရှိပဲလို့လို့ရမှာသတ္တရာလေးကြီးခိုင်းနေလဲငါခက်သေးတယ်ဥစ္စရာလေးကြီးခန်းနေကောဒီလိုကြီးရှိနေသရဝပါရိစ္ဆဝိပ္ပမုတ်တော်ဆိုတော့ဒိဋ္ဌိမှမပြုတ်တော့အပယ်လွတ်ပါမလွတ်သေးဘူးလေငါသူဒီတော့ရောက်ကြမှာပေါ့ဗျာကမ္မတတဉာဏ်ကြီးတကောကြောင့်ရောက်တယ်ရောက်များဆိုလဲဒိဋ္ဌိလွတ်ပြီးသာလွတ်တာလဲရောက်တာလဲဒိဋ္ဌိရှိပြီးလွတ်တာလဲရောက်တာလဲအဲ့တော့ဒိဋ္ဌိလွတ်ပြီးလွတ်တော့ဟိုသူဒီနှပ်ပြေလဲရောက်သေးတယ်အဲ့ဒီကနေလဲနိဗ္ဗာန်ကူးသေးတယ်ဆိုတော့ဒိဋ္ဌိဖြုတ်ပြီးကုသိုလ်ဒါနတွေလောက်ရတာမကောင်းဘူးလားအေးဒါကြောင့်ကုသိုလ်ဒါနတွေကျိုးလဲကျိုးစားပါဒိဋ္ဌိလည်းဖြုတ်လို့ပါရှင်းမလားကုသိုလ်ဒါနတွေကိုဒိဋ္ဌိလည်းဖြုတ်ပြပါဒိဋ္ဌိလည်းဖြုတ်ပြပါဆိုတာကိုအေးကြီးပြောရခိုင်းဒါဖြင့်ဥက္ကမောင်းတို့ကဘာတို့ကတိတို့အင်းသစ္စာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကြီးစိတ်နေစိတ်ထားသဘောသွားဖြင့်သိပါပြီစိတ်နေစိတ်ထားသဘောသွားဘုရုကဲခါရမှာပါလားအေးဒီကပြန်တော့ကဲခါကြည့်ကြနော်ကဲခါကြည့်တော့ကိုယ့်ဟာကိုပြုံးညံပြုံးလာလိမ့်မယ်မဲ့ရင်ရောမဲ့လာလိမ့်မယ်ဆိုတော့ကဲဒါဖြင့်ဒကာဓမ္မတို့ဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကဲခါကြအောင်လို့ဘုသမောင်ရေကဲခါကြအောင်နော်ကဲမင်းမဘာနာကတရားဆရာကဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်များမှာတဲ့ဒီလောကဟိုလောကရှိတယ်ဆိုတာလည်းယုံကြည်ပါတယ်မှန်ပါပါတဲ့နာမနော်ဒီဘလောကဟိုလူပြင်းနေရင်မဘေရှိတယ်ဆိုတာလည်းယုံကြည်ပါတယ်ကောင်းတာလည်းကောင်းယူပေးတယ်မကောင်းတာလည်းမကောင်းယူပေးတယ်ဆိုတာကောယုံကြည်ပါတယ်တဲ့ဥစ္စေရာဓမ္မလည်းယုံကြည်ကြပါပဲသို့တော့သူစိတ်ထားမှာကုသိုလ်ကိုမပြုဘူးကြာအများတော့ပြန်သူကုသိုလ်ဘယ်တော့မှမပြုဘူးအကုသိုလ်ကြတာဒကာရမတော့နင်းလို့ကုသိုလ်ကြတာအကုသိုလ်ကြတာမင်းပါဗျာအဲအကုသိုလ်ကြတာပြင်းပြင်းထန်ထန်အလုပ်လုပ်တယ်သဘောကြတာဝါရမဘုံဘုရားဝတ္တရားကြတော့မသာရဘူးလေဝတ္တရားကြတာခဏကသက္ကရာသမားကတော့သူကတော့ဝတ်ကြတာဝတ်သာရံဆိုဥစ္စေကပြက်ပြီပြက်ပြီဆိုတော့ဝတ်ပဲသူသာရတော့ဥစ္စေရာဆိုတာကလုတ်ပြီးပြီးတော့ဘာမှယေရှုခံစားရမရှိဘူးယူလိုက်တာကိုအဲ့တော့ဝိကြတယ်သူကဘယ်နဲ့လဲဘုရားနဲ့တော်တော်ဘုရားရည်ဒီသားနဲ့တော်ကောင်သစ္စာတရားတွေနာရလို့ရှင်းဖြင့်သူကကျွတ်လွယ်တဲ့တရားဓမ္မဥက္ကမောင်းပါတယ်လို့ကျွတ်လွယ်တဲ့တရားဓမ္မတို့ဘုရားနဲ့တွေ့တော့ဘုရားတော်ကနဲ့တွေ့တဲ့အခါမှာတကယ်ဘုရားဖြစ်တော်ကောင်သူစလက်မရအောင်လုပ်တော့တာပဲလေသို့မဟုတ်လဲဘုရားအပြည့်မရလဲသာဝအလုပ်ကိုကျိုးစားလုပ်ပြီးဒီကရာမြန်မြန်ကျွတ်တောင်းဝင်လာတယ်ဒါကဘာဓမ္မပါလိဒါဥစ္စေဓမ္မတစ်ခေါက်ပြီးသွားပြီတစ်ခေါက်ပြန်ပြောပါဦးမယ်ဥပ္ပယေ
အားလုံးကဓမ္မတွေကိုယ်ကိုယ်ကိုယ်ကဲခတ်ဖို့တရားနော်ပြီးတော့မှခွင့်ရနှစ်ခုစလုံးဖြုတ်ပေးပါမယ်ဘာရှိရှိပြောပါဆိုတော့ကိုယ်ကိုယ်ကိုယ်ကဲခတ်ထားတော့ပါပြီးဒီကလာသိဖို့ဒီကသိသေးကြတယ်နော်ဒါရင်ဒါလည်းဒီကဓမ္မတွေဥစ္စေရဓမ္မကအရင်ဆုံးကပြောခဲ့တယ်တင့်နံပါတ်မှာအပြစ်တော့ကြီးတယ်ကျွတ်ရယ်တယ်လို့ပြောခဲ့ဘူးလားပြောပါအပြစ်တော့ကျွတ်တော့အဲ့ဒီဆရာနဲ့ဘာမကြိုက်ဘူးလားကဲသူကတော့ဘောလေအစားကစကြအောင်လို့တရားဓမ္မလို့သူဒီအကုသို့ကြတော့အေးအကုသို့ကြတော့ရဲတင်းလောက်တယ်ဆိုတော့တရားဓမ္မတွေနိုင်ငံသားတွေသိကြရောပေါ့ဗျာနိုင်ငံသားတွေကြတော့အကုသို့ကြတော့မလုပ်ဘူးအခုကြတော့အကြီးကျယ်ပဲတခါလဲကုမ္ပဏီကြီးတွေထောင်ပြီးတော့မလုပ်ကြဘူးလားအေးအဲ့ဒါကအုပ်စေတာသမားတွေလို့မှတ်ရမယ်ရှင်းပြီနော်အဲ့ဒီအုပ်စေတာသမားကခဏလူပြင်းနေပြီမြမပြင်းဆိုတော့ဝတ်ကိုတော့မသာရဘူးဝတ်တော့ပါလေအဲ့တော့ဘုရားနဲ့တွေ့တွေ့ဘုရားရိကားနဲ့တွေ့တွေ့တဲ့ဟောလိုက်ပြောလိုက်လို့ရှင်ဘုရားရှုတော်ကောင်အရင်များတောင်းလိုက်တာပဲပါကခုကတော့အမြန်လုတ်ပြီးဒီကလာကျွတ်တောင်းဝင်လွယ်တယ်။ဟင်ဒါပြည်ဝါလေးတကားတော့။ဥစေရဒိဋ္ဌိသမားဆိုတော့ပေါ်လာကြ။ဘယ်ကမောင်ကြီးခမရကိုခမရအိတ်ကြမှာကဲခတ်တော့ဒီတရားဓမ္မတွေရောဘယ်ကြမှာကဲခတ်ကြ။ဘယ်ဒိဋ္ဌိရှိရှိမကောင်းဘူးလို့မှတ်ပါ။ဒီဒိဋ္ဌိကပြောပါလိမ့်မယ်။ဘယ်ဒိဋ္ဌိရှိရှိမတတ်ဖို့ကြတော့ဟုတ်ကမှောင်ပါလေဘယ်ဒိဋ္ဌိရှိရှိဒကာရမတို့မတတ်ဖို့တားလာလိမ့်မယ်ဆိုတာသိကြဗလားအေးဒါကြောင့်ဘုရားကယင်ဝဇန်စုဥခေါင်းမိလောင်ဒိဋ္ဌိအမြန်ရှောင်မဟုတ်ရင်ဘာကြောင့်တော့အပေမလို့လို့သဘောကျလားဘယ်နဲ့ကြောင့်ပါဘလို့ရည်ရည်ရှင်းအောင်ပါမလဲအဲ့ဒါလေအရှင်အမြန်ဒိဋ္ဌိကြောင့်ယဝလန်သူတာကိုကြပြားကြတခါရင်ထည့်လိုက်တယ်လို့ကိုယ်တိမ့်ပလိုက်တယ်လို့ဥကောင်းမေးလောင်တာကိုကြပြားကြညှိမ့်ပြလိုက်တယ်လို့အဲ့ဒီပြည့်အမြန်ဒိဋ္ဌိညှိမ့်ပါရှင်းမလားရှင်းပါဘူးယဝလန်သူဥကောင်းမေးလောင်ဒိဋ္ဌိကိုတူးတဲ့အရှင်မြန်ရှောင်ပါဆိုတာကသဘောပါအဲ့ဒါကကံဥပါရီတော့ခေါင်းငါပြောတယ်ကမင်းကြီးမပါဏာသတေခရှင်းမင်းတော့ဒါကမေးကြချင်းဓမ္မတို့ကိုယ်ကိုယ်ကိုအဲခတ်တဲ့ဤဗန္ဒနီပြလိုက်ပါလေ။ငါတက္ကရာရိဓိကမာပဲလား။အကက်ခ။ငါဥစေရရိဓိကမာပဲလား။အကက်ခ။သဘောကျကြ။ဘယ်လိုကက်ခတ်ကြမလဲ။ဒီငါတက္ကရာကငါဥစေရလားဆိုတော့ကိုယ့်ကိုယ်ပေါ်နေတာပဲ။ဘုရုလည်းမင်းနေလို့လေတော့မလို့ပါဘူးလို့ဒီလိုဒီနှစ်ခုတစ်ခုရှိနေလို့ရှိရင်လေဒကာရမတို့အပေလေးပါးကမလို့သေးဘူးတဲ့ငါအတူဒီရောက်သွားလို့ငါဥက္ကိတဘုညတေဇေနဆိုတဲ့အချိန်မြင့်တယ်လို့ပြန်ကြရင်ကြောင်းမှာပဲတဲ့ဒိဋ္ဌိကဆွဲတတ်ဘူးဗျာဒိဋ္ဌိကဆွဲတတ်ဆိုတော့အောက်ကနေဆွဲဆွဲချတတ်တယ်ဆိုတော့ပြေကြပါလားအဲဒါကြောင့်ယမလန်သူအကောင်းကြီးရှောင်းမိလောက်ဒိဋ္ဌိကြီးရအမြန်ရှောင်းဆိုတော့ကြာအဲယမလန်သူကဖြည်းဖြည်းမှဒကာရမတို့ဒိဋ္ဌိနဲ့ဒိဋ္ဌိမှယမစီလာတဲ့လန်ကြီးကိုသူ့မှာကြံနေရင်ဖြည်းဖြည်းမှဒိဋ္ဌိနဲ့ဒိဋ္ဌိမှမိလောက်မှာဖြည်းဖြည်းမှချင်းချင်းချင်းပါဒိဋ္ဌိကြီးရအမြန်ရှောင်းရမယ်ဆိုတော့သဘောပါဗလားအေးဒါကြောင့်အရေးကြီးရောပါရဲဆိုတာဥက္ကမေမှတ်မြောက်မှတ်ကြကြပါဘုရုကဲခါရမှာပါဘယ်အချိန်ကဲခါရမှာပါလဲအချိန်နဲ့ကဲခါကြည့်တာပေါ့ဗျာနော်အချိန်နဲ့ကဲခါကြည့်တော့ငါဟာဘုပြောရတဲ့ချက်တွေကဥက္ကမောင်တော်တော်သိကြင်မို့လားဒါကိုယ်ကိုကဲခါရိုက်တော့ငါတတရသမားဒါကြောင့်ငါသံဃာကဲမှာဘုရားစုစုနဲ့လွယ်ပြီးနိဗ္ဗာန်ဘွယ်ကြီးနဲ့လွယ်ခဲ့ရတယ်မဆုံးနိုင်ဘူးလားငါအုပ်စေတာသမားဒါကြောင့်ဘုရားရှင်နဲ့လွယ်ပြီးကြလားဟောနိဗ္ဗာန်ပွဲကြီးကိုမနှွဲကြရတာပဲဆုံးနိုင်ရဲ့အဲ့တော့ကိုယ့်ကိုယ်ကိုကဲခတ်ပါလို့ဆိုတာတရားဓမ္မနောက်ဓာခံနေလို့ရှင်နောက်ဘုရားရှင်နဲ့လွယ်အောင်ပါဘူးမလွယ်ရဘူးလားနောက်ဘုရားရှင်နဲ့လွယ်အောင်မယ်နောက်နိဗ္ဗာန်ပွဲရှင်နဲ့လွယ်အောင်မယ်ဆိုတာတွေကအထူးတည်းဘာမှပြောကြမလို့ပါဘူးအဲ့ဒါလေးကြောင့်
ကိုယ်ကိုကဲခတ်တဲ့တရားကိုယနေ့စပြီးဒီကလာဥက္ကမောင်တို့တကားဝါတို့သင်ပေးနေတယ်မှန်ပါပါဘုရုကဲခတ်ရရှင်းမလားဒါရင်ဒါဖြင့်တရားဓမ္မတို့အစိုးရကတ္တဝါဟောတော့မယ်ဆိုတော့သက္ကရာဥစ္စေကပြုတ်လို့အစေကကတ္တဝါကြီးနောက်ဆုံးပြိနိဗ္ဗာန်ဝင်မှာကိုတရားဓမ္မတို့နော်ဒါရင်ဆေကကတ္တဝါသောမကျန်တော့တရားဓမ္မတို့မနေ့ကအစီအစဉ်လေးမမေ့ကြဘူးနော်အဝိဇ္ဇာဖြစ်เสียအဲသင်္ခါရသင်္ခါရဆိုတာကုသဝုဒ္ဓစေတနာကံဒီကိုဆိုသည်သင်္ခါရဖြစ်เสียခန္ဓာငါးပါးဒုက္ခသစ္စာတရားသိကြလားအဝိဇ္ဇာကြောင့်ပါဖြစ်တယ်သင်္ခါရကကြည့်ရင်လိုက်တော့ခန္ဓာငါးပါးကိုတရားဓမ္မတွေကဒီကနေ့ငါတို့ဒုက္ခသစ္စာတရားကြီးကိုတရားဓမ္မတွေကဒုက္ခသစ္စာလို့ဒီဝိဇ္ဇာကဲမသိတဲ့အဝိဇ္ဇာတဏှာလာအောင်မယ်ဆိုလို့ရှိရင်ပြင်စနာဥပါဒံကံလာအောင်မယ်ဆိုလို့ရှိရင်ဒီတဏှာစရာဝိဇ္ဇာနဲ့သာသာကတွဲရမယ်။ဘာပါကြ။တဏှာစရာဝိဇ္ဇာနဲ့ပါလို့တွဲရပဲဆိုတော့အဝိဇ္ဇာတဏှာဥပါဒံကံပေါ့။ဒီကနေ့ငါတို့ဒုက္ခသစ္စာတရားကြီးကိုတရားဓမ္မတွေကဒုက္ခသစ္စာလို့ဒီဝိဇ္ဇာကဲမသိတဲ့အဝိဇ္ဇာတဏှာလာအောင်မယ်ဆိုလို့ရှိရင်ပြင်စနာဥပါဒံကံလာအောင်မယ်ဆိုလို့ရှိရင်ဒီတဏှာစရာဝိဇ္ဇာနဲ့သာသာကတွဲရမယ်။တပည့်ကြတဏှာစရာဝိဇ္ဇာနဲ့ပါလို့တွဲရပဲဆိုတော့အဝိဇ္ဇာတဏှာဥပါဒံကံပေါ့။အဲဒီခန္ဓာ၅ပါးပါတရားတဲ့ဒီဒီခန္ဓာ၅ပါးကတခါတခါရမလို့ဒီသီးတွေပြီးအောင်မယ်ဆိုလို့ရှိရင်ဖြင့်အော်ဒုက္ခသစ္စာများပေါက်ပွားလာမှာလားဒုက္ခသစ္စာပေါက်ပွားလာမှာဒီခန္ဓာငါးပါးဒုက္ခသစ္စာတွေပြန်လာအောင်မလာဘူးလားပေါ်ကြဘုကမငေးကြလားဒီကြီးလာဝေါ်ကြောင်ဒီဟာဘာဖြစ်လဲကာမဝေါ်ကြောင်ဝိပါကဝေါ်ကဘာတွေပေါက်ပွားလာလဲဒီလိုသာဝေါ်နဲ့ကာမဝေါ်ပေါက်ပွားလာဒါကြောင့်ဒီကအနာဂတ်ဘဝဘာတွေပေါက်ပွားလာ။အော်ဒီအရမတွေဝုတ်ပေါ်နှစ်ထလဲနေပြီ။သုံးထလဲခြင်းဟိုတဲကပြန်ပေါက်ပွား။ပြန်ပေါက်ပွားလိုက်ခြင်းဒီတိုင်းလာအောင်ပါပဲ။သိကြကြပါလား။အဲတိပရိဝတ္တံဆိုတဲ့အတိုင်းဒီကအရမကခမည်းတော်တော့ဝုတ်ပြင်နေတာပဲ။ရှင်းပြီနော်။ရှင်းပါပြီရှင်းပါပြီ။ကဲဒါချင်းဒီဟာဖြုတ်ကြလို့တော့တာဖြုတ်ကြလို့ဒါကဝက်လေတာပြတာကဲဒါချင်းရာဇဝီပြောခင်ကိုယ်နဲ့ဤဆုံးကံသွားတော့ဇေယကတ္တဝါက၃ချိန်မြောက်မေးလာဗျာမေးတဲ့အခါကျတော့ရှင်တော်မှာဘုရားတွေတခုမေးပြရစီအေးမေးတော့၃ချိန်မြောက်ကျတော့သူလည်းညာရင်လာပြီဆိုတာလည်းသိပြီနော်ညာရင်ဆိုတာကအာရုံကဓမ္မတို့ဘုသူတိုက်ရှိအောင်နည်းနည်းပြောလိုက်နော်ညာရဲ့လေဆိုတာတရားမဟုတ်ဘူး။ညာရဲ့ကျိုးသလိုမှတ်စမ်းပါ။ညာရဲ့ဒကာဓမ္မတို့ဆူဆူချင်းညက်ခပ်ပြီးတောက်မယ်ဆိုလို့ရှိရင်လေဒီညာရဲ့ရှေးရဖြစ်တဲ့သောင်းတော့ဥက္ကမောင်မနုမနာရှေးဖြစ်။ဘယ်နဲ့ရှေးလဲ။ဒါပြန်မနုမနာရှေးဆိုတော့ယောဂါကိုသီရိယာကိုဒီပြအောင်သူရွှေဆောင်နိုင်မလား။ဒါခောက်ကြကြလေးကျိုးပြီးမှဒကာဓမ္မလည်းစိတ်ပြုပြီးတောက်ကြလို့ရှိရင်ဖြင့်ဘင်းရင်နဲ့တဲ့တယ်ယောဂဝေနာဖြစ်ပါမူကညံ့ညံ့ချင်းပြောက်ပြီ။မှန်ပါဘူး။ဒါပြန်တင်ရည်ဘယ်နည်းရှိတော့တဲ့မယင်လေးတဲ့တင်ရည်တစ်မျိုးရင်းကျက်တဲ့တင်ရည်ကဖို့လူပဲတဲ့ဒကာဓမ္မတို့ညံ့မှလည်းရင်းကျက်မင်းကျက်သေးတဲ့ညံလည်းရှိ။ရင်းကျက်ပြီးရင်ရင်းကျက်ချိန်ရောက်တဲ့ညံလည်းရှိ။လောက်ပါညမှာရင်းချက်ပါမလို့ရင်တော့ဖြင့်အယိုးယိုးရင်းချက်လာလိမ့်မယ်လေဒီလိုမထင်နဲ့ဒီမှာဘုရားရှင်ကိုရမေကြီးအရှေရကတ္တဝါကိုကြီးတော်ကပု္ပ္ပာမေရိယကြီးဆိုတော့သံဃာလုံးကတစ်ခါပဲလိုက်ဥက္ကမောင်မင်းချက်သေးတယ်နောက်ကကြီးတော်ကနှစ်ပြတော့သွားပြီးတော့ပု္ပ္ပာလေးတခုမေရိယကြီးအာရွာရန်သံဃာလုံးရှိသေးတယ်ကတ္တဝါရဆိုတော့ဘယ်နဲ့ကြောင့်နှစ်ခါတားပါလဲမရင်ကျက်သေးဘူးတို့တော့တင်းနံပါတ်တဲ့တော့နှစ်နံပါတ်ကကဲဒါကသုံးခုမြောက်ကြတာရင်းတော်ကပု္ပ္ပာသိတယ်မများပါဘူးကျုပ်မသိလို့ပါမေးပြရရင်ဆိုတော့အေးမေးတော့ဟေးဆိုတော့ဘယ်နဲ့ကြောင့်ဖွင့်ပြီ
အနေရေပဲကြာပြီကြာပြီဒီချိန်တည်းရလို့ရှင်ယောဂပြုတ်တော့မှာပဲဆိုတော့ဘုရားကချိန်မိပြီသဘောပါအဲဒါကြောင့်ဘုရားကြီးဣန္ဒြိယပရောပရိယဉာဏ်ဆိုတာရှိဣန္ဒြိယပရောပရိယဉာဏ်ဆိုတာကဓမ္မတို့တခြားမဟုတ်ပါဘူးသူဉာဏ်ကခုချိန်မှာရင့်ပြီခုချိန်မှာမရင်သေးဘူးရင့်တဲ့ချိန်မှာဟောလိုက်ရလို့ရှင်ဒီပေါက်မရင့်တဲ့ချိန်မှာတရားနာပြီးသူပြန်သွားမှာပဲမဉ္ဇဉ်ဘုံဉဏ်သူကိုယ်ပိုင်ရသွားလိမ့်မယ်လို့ရှိပါမလားအဲဒါကြောင့်မရင့်ကျက်သေးလို့ရှင်မရသေးဘူးပေါ့ဗျာရင့်ကျက်သွားပြန်တော့ဟောလိုက်ခြင်းနဲ့ပြန်နေတဲ့ကိစ္စပြီးသွားတယ်ဆိုတာထုံတမ်းပေါ့ဗျာသဘောပါကြကောင်းပြီဒါချင်းဒီကဓမ္မတွေလည်းငါဖြစ်ပြတည်တော့ငါကြိုးစားနေတာပဲဘယ်နိဗ္ဗာန်လဲမမြင်သေးဘူးမင်းချက်သေးလို့မလျှော့နဲ့ရှင်းမလားပါတယ်ဘယ်လိုမှားတော့ရှင်းမပြည့်ကြနဲ့နော်ဒီလိုခန္ဓာရဲ့မှာကတော့ဝိသင်္ခါရအနိစ္စလို့ဘုရားကလည်းဟောတာလေပါဠိတော်ကြီးပါဗျာဒီလိုကခန္ဓာကိုယ်ရဲ့အနိစ္စကိုမတွေ့သေးဘူးဆိုအိုအကြည့်မမှန်သေးလို့မှားရှင်းမလားဘယ်လိုမှားကြမလဲကဲဒီမှလာတော့တခါတွေ့ပြီဆိုကြပါဆိုရတာရတဲ့နေရာရှိလိုက်စိတ်ကလေးပေါ်လာမရှိဘူးဆိုတော့သိလိုက်ဒါအနိစ္စတွေ့တာပါပဲအနိစ္စတွေ့တာဘယ်စိတ်ပေါ်လာလားမရှိမှန်းသိရင်အနိစ္စတွေ့တာဘယ်ရုပ်ပေါ်လာလားမရှိမှန်းတွေ့ရင်မရှိတာတွေ့ရင်အရာမရှိတာတွေ့ရင်ပြီးတော့နောက်မှရှိတယ်ရှိစီရှိပါစီအရင်ထဲကမရှိတာပြီးတာပဲနောက်ကစားထိုးထားတာကိုရှိမှာပေါ့ဒါအခုပြောတဲ့စကားလေးကသေးသေးတိမ်တိမ်လို့မမှတ်ပါနဲ့ကြည့်တဲ့နေရာမှာအလုံးရေးကြည့်ပါတယ်ကြည့်တဲ့နေရာမှာဘာမှလည်းလုံးရေးကြည့်ပါတယ်ကဲရတယ်ရတဲ့နေရာလေးညံနေကြည့်လိုက်တော့အရင်နည်းနည်းလေးရကြလေးရှိသေးရလားအတွေ့အကြုံတွေပြောရတာအဲ့ဒါတရားဓမ္မတော့မသိလို့အဲ့ဒါနောက်မှရတဲ့အရာကြီးအရာလေးမရှိဘူးဒီလိုဆုံးဖြတ်ချက်ချရမှာအရာလေးကမရှိတော့ဘူးနှိစ္စဖြစ်တော့အခုတရားဓမ္မလေးတွေ့နေရတာကအရာကြီးတဲ့အဲ့ဒီအရာကြီးကိုလည်းတခါချက်ပြီးကြည့်ပြန်တဲ့အခါကျဒီလိုကြည့်လာပြန်တော့ဘယ်နဲ့ဆိုကြမလဲဟုတ်အရာလက်ကလေးနှိစ္စရောက်သွားပြီအရာကြီးကအစားထိုးနေဒီလိုဆိုတော့အရက်တွေမတွေ့ဘူးလားနောက်ဘဘောကလည်းခုနကတော့မတွေ့ဘူးချုပ်ဖို့ရလာတယ်လို့ပြောတော့ကြသူကညွှန်ရဘူးလားခဏခဏနဲ့ဘယ်နဲ့လဲမလူဘူးချုပ်ကိုရလာတဲ့ဆရာရဲ့အဆက်ရှိသေးတဲ့ဆရာကအနာရှိလည်းမပြောကြဘူး။အဲ့ဒါအရာပြတ်တာမသေးကြဘူးလား။ပေါ်ကြ။ဒါအိဋ္ဌသံတိကိုဖုံးတတ်တဲ့သဘောကိုပေါ်ကြည့်လိုက်ပြန်တော့လည်းပေါ်လာတာပဲ။ပေါ်ရှိလိုက်ပြန်တော့ပေါ်တယ်ဆိုတော့ကျင်းတတ်ကြ။ကောင်းပြီ။အဲ့ဒီလိုရှိလိုက်တဲ့အခါကျတော့အာဆရာဘုန်းကြီးကနှီးပေးတာနဲ့ရောက်လာနှီးပေးတာနဲ့ဒီလိုရခင်ဗျာအရာကြီးကအရာလက်ကလေးတွေ့ပြီဗျာအရာလေးအိဋ္ဌရောက်သွားတယ်လေသိပြီဗျာအခုအရာလက်ကလေးနဲ့နေရတယ်ဒီအရာလက်ကလေးရတယ်တော့အရာအတော့ကိုကြီးလာတယ်ဗျာမပြောရင်မပြောအောင်ဖြစ်လာတယ်ခင်ဗျာဟာဒါဖြင့်တရားဓမ္မတော့အရာလက်ကလေးအိဋ္ဌရောက်ပြန်ပြီအရာကြီးနဲ့ခင်ဗျားတို့နေရပြန်ပြီမဆုံးနိုင်ဘူးလားအဲ့တော့တရားကိုလာနေတာပဲလို့ဒီလိုမထင်မှန်းနဲ့ဘယ်လိုဆိုကြတဏှာရောလာနေတယ်လို့ပေါ့မရဒီဒီစိတ်ကြီးဖြစ်ဖြစ်နေတယ်လို့ပေါ့ဒီလိုလည်းမထင်ကြပါနဲ့တဲ့စိတ်ချုပ်မှဒီစိတ်ဖြစ်တာပဲပေါ်ကြသဝေဒနာဖြစ်ပြီမှာအဲဒီတိုင်းပါပဲဆိုတော့ဥက္ကမောင်စိတ်မပြတ်ပါနဲ့တွေ့ရမယ်မတွေ့ဘူးလားအဲတွေ့တဲ့ခါကျလို့ရှင်တွေ့တာခက်ကြဲကြဲဖြစ်နေသေးတဲ့ဖျားဆိုတော့အိုးတညက်ရေမကြက်သေးလို့ရင်းနေမလားတညက်ရေပါဖြင့်အကြသေးလို့ပေါ့ဗျာယောဂကြောက်အောင်မကောင်းသေးလို့ပေါ့ယောဂကြောက်ရတဲ့အချင်းတွေအောင်ဆွေးချက်တာအစီဩဇာမကိုက်သေးလို့ပေါ့မကြသေးလို့ပေါ့မဆိုးနိုင်ဘူးလားအဲ့ဒီလိုမှလိုက်တော့ဩတို့ပါရမီမရှိလို့လားလို့မမေးပါနဲ့မရင်သေးလို့ရှင်မရင်လာလိမ့်မယ်ရင်လာလို့ရှင်ရင်လာဦးသေးချာမြင်တယ်ဆိုတာသဘောကျအော်နောက်ကြတော့ဓမ္မတွေကလုတ်ပံများလာတဲ့အခါတကူလုံးအပ်သွားချရာမရှိအောင်တပြည့်တည်းပြည့်နေတာကုန်မြန်လာလို့အဲဒီကတော့အမြင်လန်းဆုံးပြီအမြင်လန်းဆုံးတဲ့အခါကျတော့ဓမ္မတွေကဖြစ်ရှူဘုန်းကြီးကတိုက်တွန်းရအဲဒီဖြစ်ရှူလို့ဒါရဏရာကြားဗလားတပြည့်တည်းပြန်အပ်သွားချရာမရှိအောင်မပြည့်တည်းတွေ့ပါ යි ခင်ဗျာအဲဒါဆက်ရှူဆက်ရှူဆိုတော့မုံကိုယ့်အကူမုံတာမုံနေပြန်ညာတက်ဘယ်နဲ့ရောက်ဘူးလဲညာကို
ဘယ်နဲ့မြင်တော့ဘာညာအဲဆိုရှိတော့မုန်းလာတော့ဘာညာနဲ့အင်းဒါကြီးနဲ့မနေရင်ဘူးဆိုတော့ဖြတ်ဆိုချုပ်သွားတော့ဘာညာပေါ်လာအဲမလို့ခြင်းနဲ့ညာပေါ်လာတော့မဲ့ညာမလို့ခြင်းနဲ့ညာလဲလာပါသူချုပ်သွားတာပဲခန္ဓာပါပြောက်ထွက်သွားတာပဲရိပ်နေပြလားအဲ့ဒီကြောင်ရှုလိုက်တော့အောင်ညာရင့်လာလို့ဆုံးသွားတာကိုမှတ်လိုက်ရင်မရှိပေါ်ရဟာတော့လည်းတပည့်ရယ်ဘုန်းကြီးဒီတရားနာနေကြပြီမလုတ်တတ်သေးဘူးလို့များခင်ရတော့ရွာထဲမှာအတင်းပြောရင်သေးတာမပြောနဲ့ငါပြင်းတော့သာမှတ်ပြီတော့ရှင်းပြီလားအဲ့အပြောကတော့ကောင်းပြီပြီတော့အေးဒီတိုင်းမှကြာရှုတော့ရှုပါလို့ဆိုတော့မှတ်ထားကြနားနဲ့ဆေးရတော့ကဆက်ကြလို့ဥက္ကမောင်ကြီးအဇိဝတ္တကဘုရားရှင်ကိုယ်ကမေးတော့ဆိုရင်ညာရင်တဲ့အချိန်ကျမှမေးတော့ဘူးလေဟုတ်လားရှင်ကိုယ်ကပု္ပ္ပာလေးမေးပြရစီအေးမေးတော့ဆိုတော့ဒုက္ခမိမိပြုတာလားဒကာဓမ္မတို့ပါတဲ့ဒီမြင်သားပဲခင်ဗျားတို့မြင်သားပဲမိမိပါရဲ့အဝိဇ္ဇာကြောင့်သင်္ခါရကြောင့်အနာဘဒုက္ခသစ္စာတရားဆိုတော့သူတို့ပြုတာပါသဘောကျအဲ့ဒါဒကာဓမ္မတွေအဒီထဲမှာငါပြုလို့ငါရတယ်ဆိုတော့ဒီထဲဒိဋ္ဌိရောရောနေလို့သဘောကျလားငါပြုကြတာနဲ့ငါဒီဥစ္စာရတော့တာပဲလို့ဆိုတော့ဒီငါနဲ့ဒီငါတစ်ချက်တည်းမနေဘူးသဘာဝိဓိဆုံးတော့အဲသဘာဝိဓိကဝင်ပူးနေတယ်သူစင်ကြပါလားငါပြုတာပါရလားအဝိညာပြုလို့သင်္ခါရဖြစ်ရတယ်သင်္ခါရပြုလို့ခန္ဓာငါးပါးဒုက္ခသစ္စာတရားဖြစ်ရတယ်ဆိုတော့ရှင်းနေဒေဃာဝရှင်းမလားနောက်ကဒေဃာဓမ္မတွေဒါရဟမလေးဒီတရားနာနေတဲ့ခန္ဓာသမီးခန္ဓာလုံးများအောင်းမြင်မနေပါနဲ့ဒါပါပါလေးဒီတရားနာနေတဲ့ခန္ဓာ၅ပါးဘယ်လိုလာပါလဲငုံဘုရားပြုလိုက်ပါလေအဲဒီသင်္ခါရကပြုလိုက်တယ်သင်္ခါရကဘယ်နဲ့ကြောင့်ပြုနိုင်ပါလဲအဝိဇ္ဇာကြောင့်ပြုဖြစ်တာဒါကြောင့်အကြောင်းကျိုးဆက်လိုက်တော့အဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရဖြစ်เสียခန္ဓာ၅ပါးဒုက္ခသစ္စာတရားရှင်းမလားဒါဖြင့်ဒုက္ခမင်းမိပြုတာလားခင်ဗျားတို့သင်သွားပြီဒီထဲမှာမင်းမိမပါတော့မင်းမိဆိုတဲ့ဒိဋ္ဌိပါရဲ့မင်းမိကြည့်လို့မင်းမိရတာဟုတ်ပြီလားသင်္ခါရကြည့်လို့ခန္ဓာငါးပါးပေါ်တာဆိုတော့ဒကာဓမ္မတို့မင်းမိကြည့်လို့မင်းမိရတာမဟုတ်တော့ဘယ်လိမ့်ဒီသင်သွားတော့အဲသတ္တရာဒိဋ္ဌိတော့သင်သွားပြီသဘောကျသာဒကာရမလေးခန္ဓာ၅ပါးပဲဒီထဲမှာကုသိုလ်ကံဒီစုကောင်းရောက်ဒီခန္ဓာတော့ပေါ်ရတာပဲမပေါ်ပါနဲ့ဆိုတော့ကာမတ္တဉာဏ်ရောက်တော့အကျိုးတော့ပေးရပါပဲတဲ့မပေးမရှိပါဘူးဒါလူခန္ဓာနတ်ခန္ဓာလူဉာဏ်ခန္ဓာချမ်းသာဆိုတဲ့ခန္ဓာတော့ပြန်ရတော့ရမှာပဲဒါပေမဲ့သစ္စာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ဘာသစ္စာတွေဖြစ်ကာမတ္တဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ခန္ဓာ၅ပါးဒုက္ခကလူဘဝရခဲ့တဲ့ဆိုတော့ရလာရှင်းမလားအဲ့ဒါနှစ်ညာခွဲမှလာဓမ္မဒေသညာနဲ့တော့ဩလူကောင်းကကောင်းပဲဘောရဓမ္မဒေသညာဤတကူဗျာလူ့ဘဝရခဲ့တဲ့ဆိုတော့လူပြေကအာရဇံမြမပြေအာရဇံသွားချင်းကြည့်ဆရာရှိတဲ့ထောင်ပြီးသားမယ်ဆိုရခဲ့သေးတယ်လို့ပြောတော့ရလာတယ်ဆိုရဘယ်ညာရောက်ရလဲဓမ္မဒေသညာရောက်ရလာတော့ဒါညာရောက်ဆိုမလားတဲ့ခုနေရတဲ့သူအမှန်ဘုဒ္ဓံခင်ဗျားတို့ဒီညာရတော့အခုရှေ့ကိုသစ္စာဟောမယ့်ညာခင်ဗျားတို့နောက်ထောင်မင်းသားဒီကံငါးပါးကမ္မတတညာငါးပါးရွတ်ဆောင်မပေးလို့ရှိရင်လည်းဒီဆရာနဲ့တို့ကိုဒီဖရာသာသနာနဲ့တို့ကိုဒီနာလေးရဖို့ဘယ်နဲ့တော့အဲဒီအချိန်မှာတစ်ချက်တစ်ခါပြန်တဲ့အောင်မှာဒီညာရင်မတင်းတိမ်ပြီးကာလနေလို့လဲမတော်သေးဘူးတင်းတိမ်နေလိုက်လို့ရှိရင်တော့ဘယ်လိမ့်ဒီဝင်လာမယ်ဆိုတာကဲခတ်ဆောင်ခင်ဗျာဘဝပါရရှင်းလားပါရဲ့အဲသဒ္ဒရာလေးဒီမှာကဝိထင်းပါရတယ်ဒီဒီအထက်ပါဆိုမထွက်ချင်ဘူးကရှင်းမလားဘာသာလေးဒီမှာပါလဲအဲ့ဒါကိုယ့်အကိုကဲခါခင်ဗျားတို့ရှောင်းနေနေတော့ရင်းနေကလားကိုယ့်အကိုကဲခါငါပါပါလေးမျိုးငါသဒ္ဒရာလားငါဥစေရာလားဆိုတာယခုတော့ပြန်ဘုန်းကြီးရှင်းပေးပြီဒါကဓမ္မရတိကဏ္ဍ၅ပါးကြီးသည်ဒီသင်္ခါရဆိုတဲ့ကံတွေကပြည့်ပြည့်လေးပေါ်လာတာ
ရှင်းပြီနော်ဒီသင်္ခါရကံတွေကလည်းဒီဝိဇ္ဇာမရှိဘဲနဲ့ဥပမာပေါ်နိုင်မလားဘာပြဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရဖြစ်เสียခန္ဓာ၅ပါးဒုက္ခသစ္စာတရားသဘောကျဒီလိုဆိုတော့ပုဂ္ဂိုလ်တ attva လုံးလုံးရှိအောင်မဟုတ်ပုဂ္ဂိုလ်တ attva ပါသေးလားဝိဇ္ဇာရောမလားအဝိဇ္ဇာလဲနာပါသေးရဲ့သင်္ခါရရောမလားကုသိုလ်ဥစ္စာစေနာရောနာပါသေးရဲ့မပါဘူးဒီဝိညာဉ်ထဲမှာရှိလိုက်ကြတဲ့ခန္ဓာ၅ပါးပဲနာပါသေးရဲ့လားဒါပြန်ကြောင်းကြောင်းဖြစ်တဲ့အကျိုးဘောရရဒီသိလိုက်တဲ့အခါကျတော့သစ္စာဒိဋ္ဌိပဲရှိသေးရဲ့လားရှိပါဗျာ။ဘာလို့ငါလို့လို့ငါရတာမဟုတ်တော့ဘူး။ဒီကြောင်းကြောင့်ဒီကျုပ်ဖြစ်တာဘောရရလားဒီကြောင်းကြောင့်ဒီကြောင်းကြောင့်ကောင်းပြီဥစ္စေရာဒိဋ္ဌိပဲရှိသေးရဲ့လားရှိပါဗျာ။ဒီကြောင်းကြောင့်ဒီကျုပ်ဖြစ်တယ်ဆိုတော့ဒီကြောင်းပြတ်သွားတယ်လို့ယူရမှာလားဒီကျိုးရှိနေသေးတာပဲရှိပါဗျာ။တမကြပါဩစေရဆိုတော့ဒီကြောင်းတာလုပ်တယ်ဒီကျိုးမပေးဘူးဆိုရင်ဩစေရကိုအခုတော့အကြောင်းကျိုးကဘယ်နဲ့နေလဲဆက်နေတဲ့အတွက်ဩစေရလေးကမရှင်းသေးဘူးလားဒါကြောင့်ပရိစ္ဆေသောဥပ္ပါကိုဆက်တက်လို့ရှိရင်ဒကာရမကသတ္တရလည်းမရှိပါဘူးသတ္တရရှိဆိုတာငါလုံးဒီဟာကငါဆွဲမှဒီဟာငါပြင်မှာဘူးငါလုံးလို့ငါရတယ်ဆိုတော့ဒါသတ္တရလေးကသွားဖြစ်ပြီးတဲ့ပုဂ္ဂိုလ်ဒီပင်လေသူခံစားရတယ်ဆိုတဲ့အိပဲမရောက်ဘူးလားအဲငါလုံးငါရမှာပဲဆိုတော့ဒကာရမတို့အတ္တဘာလို့တတ်လို့ငါဆိုအတ္တဘာလို့တတ်ဘာမှမလုပ်တတ်တော့ငါလုံးရင်ငါရတယ်ဆိုတော့ဒါဒိဋ္ဌိသဘောဆိုတာမသေးကြဘူးလားဒီကြောင့်ဒီကျုပ်ခံစားရမယ်ဆိုတာကဒိဋ္ဌိရှိသေးရဲ့အဲဒါကြောင့်ကမ္မသက္ကတဉာဏ်ကိုလည်းလက်မလုပ်ပါနဲ့လို့သတိပေးလိုက်တယ်ကမ္မသက္ကတဉာဏ်ကိုလည်းလောလောလေးရှင်တရားဓမ္မတို့ကာမတ္တရဒီကြောင့်ဒီကျိုးဖြစ်တယ်ဆိုတော့ဒီကြောင့်ကံကြောင့်ဒီကျိုးဖြစ်တယ်ဆိုတော့ပုဂ္ဂိုလ်တ attva ပါလေမပါတော့ဘူးဆိုတာတော့သိကြပါလားအဲ့တော့ကမ္မတ္တရညာလဲလက်မလို့နဲ့ရတဲ့အကျိုးတရားကိုလည်းမပါရနဲ့ရတဲ့အကျိုးတရားမပါရတော့ဥပက္ခဉဏ်ကူရလိုက်ဒါကြောင့်ကမ္မတ္တရညာနဲ့မဆွနဲ့သူနယ်လဲတင်းကြိတ်ပြီးတကလားဘယ်ညာလဲရမယ်ဥပါဒဏ်ညာလဲရလို့မယ်ပေါ်ကြပါလားပါလဲရမယ်ညမရင်တော့ဝတ္တံအတ္တံအတ္တရေတိအဘိဉ္စံတိဆိုဝတ္ထဆာယနေပြန်တော့လေဒကာဓမ္မဒီဘက်ကတဏှာဥပါဒါမလာဘူးနာယံနောက်ခန္ဓာကဘယ်နေအဲ့ဒါနိဗ္ဗာန်ကိုဝေးပေါ်မှာလဲဆိုရမဆိုရဘူးဒါသစ္စာဓမ္မကနိဗ္ဗာန်ကိုဝေးလိုက်တယ်ဆိုတာကသဘောကျဒီဒီရဲ့ပြောနေတော့ပြောရတဲ့နာဒီခန္ဓာတွေကပေါက်ပွားမလာဘူးလားပေါက်ပွားပါဘူးခန္ဓာရောဥပါဒါမနေဘူးလားဥပါဒါကတော့ကံတွေရောကံရောခန္ဓာငါးပါးဒုက္ခသစ္စာတရားရောပေါ်အောင်မှာမသိကြလားအဲဒါကြောင့်ကမ္မစရတဲ့ဉာဏ်ကအစွမ်းကုန်ခမရတို့ကိုရွတ်ဆောင်ပေးထားပါပြီလှုပ်လဲလှုပ်ပါသူနဲ့ဒီလဲမလှုပ်ပါနဲ့ဝတ်ပါရသွားမှစိုးတယ်သဘောကျဝတ္တရာရမဆိုးတဲ့ဒီခန္ဓာ၅ပါးကိုဒုက္ခသစ္စာတရားမြင်အောင်လဲမလောက်ရဘူးလားရှင်းမလားရှင်းပါဗျာ gain ဒါဖြင့်ရှင်ကောရှင်ကြီးကောဓမ္မခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးဟာမိမိပြုတာလားဘယ်နဲ့ရှင်းကြဟုတ်ပါဗျာဘယ်နဲ့မိမိပါလဲဒီဟာမိမိဟုတ်ကဲ့ဒီဘက်ကရောဒီလေမိမိဆိုရင်ငါပါရဲ့မပါရဲ့ဒါကအဝိဇ္ဇာဒါကကုသဝုဒ္ဓစေနာဆိုတဲ့သင်္ခါရငါပါရဲ့အဲ့ဒါမိမိဆိုရင်ငါပါရဲ့အဲ့ဒါလေဒကာရမတွေကရှင်းမလားအဲ့ဒါကတော့ကြောင်းဒီကရမဒီကနငါဘာဒုက္ခသစ္စာတရားဒီကဒုက္ခကိုသူတပားပြူကြလားလို့မေးလိုက်တော့ဘုရားကပဲလို့တဲ့တို့ဒကာရမတွေခြေနဲ့ကဲ့လားဒါကြီးအတူတူဟုတ်ကဲ့လားတရားတော်ဒီလိုဆိုတော့ဟိုလူတယောက်ကလုတ်တယ်အိဗေရောက်ဒီလိုဟုတ်ပါဘူးဒီသင်္ခါရကြောင့်ဒီဝိညာဉ်ကြောင့်ဒီသင်္ခါရဒီသင်္ခါရကြောင့်ဟာပြည့်ပြည့်ချာချာတရားဓမ္မတွေရိုးစွဲနေအောင်မှတ်ပါဒါသူဘာပြုတာလားဆိုတော့သူဘာပြုတာမဟုတ်ဘူးဆိုတဲ့ဘုကဘယ်လိမ့်ပြန်သွားတော့အဲခင်ဗျားတို့သူဘာပြုသူဘာခံဆိုတော့ကတော့ပြုတယ်လူကတခြားခံတဲ့လူကဒီလိုပြနေတော့
ကြရဲမှာအကြောင်းကျဆက်သေးရဲ့မဆက်တော့ဘာလေးဒီပြင်ဟုတ်သေးတာလေးဒီပြင်လေမိမိပြုမိမိခံဆိုတော့ဘာလေးဒီပြင်ဒါကလည်းမိမိဒါကလည်းမိမိခံဒိဗေရောက်အကြောင်းကျပါသေးရဲ့အဲ့တော့ဒီလိုမိပါနဲ့အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့ညာဟာကမတ္တကညာလဲဆိုနိုင်တာပဲသဘောကျလားအဲသတ္တရာလေးဒီကမစင်ဘူးလားဥစ္စေရာလေးဒီရောအဲ့ဒီလိုလုပ်ကြကြံပါတဲ့ဒါကြောင့်ဒါနပဲသီလပဲရိဆိုတဲ့တချို့တရားမဟုတ်တတ်ပြီးဆုံးမဖြစ်လဲဥက္ကမောင်းဒါနပဲသီလပဲရိကလားကုန်မပေါ်ရပါဘူးဒီဓမ္မတို့ဟဲ့ပေါ်ရလိမ့်မလို့တဲ့သူတို့ကမ္မတေကညာဆိုတော့ဒီဒီကြောင့်နဲ့ဒီကျိုးမဆက်ဘူးလားဒီကြောင့်နဲ့ဒီကျိုးဆက်တာဒီကျိုးဆက်လို့လည်းသာသနာ့ရင်းကြုံပါသာသနာ့ရင်းကြုံလို့လည်းဥပဒနာညာနေရကြဒီကနေဒီဆက်ကြရပါဘူးရနေလို့တော့ပါအဲ့ဒါကြောင့်ဒါနသီလတွေလည်းလုံးဥပဒနာလည်းလက်မလွတ်နဲ့ရှင်းမလားကဲဒါဖြင့်ဒီလိုသွားကြအောင်သုံးနာမဒုက္ခမဲလဲသင်္ခေါမဒုက္ခဆိုတဲ့ခန္ဓာ၅ပါးကိုမိမိသူတစ်ပါးနှစ်ဦးသာပြုတာလားရောမိစားတတရဥစ္စာရောမိအဲ့ဒါကဓမ္မတွေဘယ်နဲ့ဖြေမလဲအဲခရကလည်းမဟုတ်ပါဘူးပေါ်နော်ကြည်ကြည်နတ်နာသဘောကြဒါမိမိကဟုတ်ကဲ့သူတော်ကောမဟုတ်ပါဘူးတဲ့ဒီကံကြောင့်ဒီကျိုးပေးပါမိမိသူတော်ကမပါပါဘူးပါလေအဲ့ဒါသတ္တရာဥစ္စေကလွတ်မနေဘူးဒိုင်းဒါဖြင့်လေးနာမဘုရားမေးလိုက်ဦးမယ်ဒကာဓမ္မတို့နော်ရှင်တော်ကဒုက္ခကိုဆိုတဲ့ခန္ဓာ၅ပါးတရားမိမိသူကဘာနှုတ်သားကမပြူပဲနဲ့အလိုလိုပေါ်တာလားဘယ်နဲ့လဲဘာလို့ဒီကြောင်ရောက်ဒီကြောင်ရောက်အဲဒီကြောင်ရောက်ဒီကျိုးဒီကြောင်ရောက်ဒီကျိုးဆိုတဲ့ကအလိုလိုပေါ်တာဟုတ်တယ်ရဲ့ဟဲ့ခင်ဗျားတို့မိုးပေါ်ကြမဟုတ်ဘူးရှင်းမလားဒီဓမ္မတွေမိုးပေါ်ကြတယ်လားမဟုတ်ပါဘူးတဲ့ဇိန္ဓမာနတို့မကြီးကငါမွေးတယ်လို့ဆိုတာခင်ဗျားတို့ကြားဘူးလို့ဘုရားရေဒီသားရေဒီကားလို့ဆိုလို့ချင်းမြင်ဘုရားကြောက်ဦးတဲ့ကမွေးတယ်လေဆိုတော့ခင်ဗျားတို့ကြောက်ဘူးလေအဲ့ဒါဒီတောင်းမှသူ့ကြောင်းလိုက်သူ့ကျိုးရှိရတန်တေရကြရဘူးပြန်သဘောကျအဲ့တော့သူ့တန်တေရကဆိုတာအကြောင်းရှိဘူးလားအဲသူ့ကြောင်းရောက်သူ့ကျိုးဖြစ်တာဆိုတာဘယ်တော့မှမပယ်ပါနဲ့ရှင်းမလားဘောင်းကြီးကလည်းဒီဓမ္မတော့အလိုလိုဖြစ်တာရှိသေးရဲ့လားအဲ့တော့ဒီလိုကဓမ္မတွေကနားမလဲတော့ပြောချုပ်ပြင်ဘာမှမပြောတော့ပါဘူးဓာကြီးပေါ်နေတာပဲသူ့လည်းမောင်းမလို့ဓာကြီးပေါ်နေတာသူ့အောင်မလို့ဓာပေါ်တဲ့ဥစ္စာရုပ်ရှင်ကဓာကြီးပေါ်နေလို့ပြောပြီးပြောနေတယ်ရှင်းမလားဘယ်မောင်းလို့ပဲပေါ်ရမလားဓာကြီးပေါ်နေတာပဲသူ့လည်းဘယ်လုံးမှစိတ်မရှိပါဘူးဓာကြီးပေါ်နေတယ်ဆိုတော့ဟုတ်ကဲ့မောင်းမခဲ့ဘူးလားအာယုံကြောင့်အာရမဏိကဖြစ်တဲ့ဇာမောင်းမပါဘူးလေဖုံးလိုက်သေးတယ်ဆိုတော့ဘာလေးဒီဖြစ်နေဥစ္စေရာလေးကြီးအကြောင်းကင်းဖြစ်နေဥစ္စေရာလေးကြီးကံထွက်နေတာသဘောပါကြ gain ဒါဖြင့်ဒကာဓမ္မတော့ခုဘယ်နှချက်ပြီးတော့ပြီဒါကဘုရားမဟုတ်ပါဘူးရှင်နေတော့သီလရကတ္တဗကဒကာဝကျင်းတ်ခဲ့လားမကျင်းတ်တော့ရှင်ကြီးဃာမတော့မဟုတ်ဘူးရှင်တော့ရှင်ကြီးဃာမဒုက္ခမပြီးဘူးလားမေးလိုက်ဘောက်ဆံကံမေးလိုက်ပါလေဘယ်နဲ့မေးတော့ဒုက္ခမရှိဘူးလားလို့မေးလိုက်။ဘယ်နဲ့မေးပါလိမ့်။အဲ့တော့ဘုရားကဘယ်နဲ့ပြီ။ဟောရှိလို့ခန္ဓာ၅ပါးဗာသက်္ခာတရားလို့။ဒီကြည့်စမ်းခင်ဗျားတို့ခန္ဓာကိုယ်ကြီးဒီနေ့ကျအိုဘေနာဘေဒေဘေတွေမှာပါကြရဲ့။ပါပါဘုရား။ဗာသက်္ခာတွေ။မကျိုးတော့မဟုတ်ဘဲနဲ့များနည်းနည်းလေးထိုင်သာတောင်ခိုင်းလို့ရတယ်။ပါပါဘုရား။အဲ့တော့ဒုက္ခနဲ့အမြဲကြောက်ခုနေရတယ်ဆိုတာသဘောကျ။ပါပါဘုရား။ဘုရားကလေးဖုံးပြီးကြာကူရအစာလေးကျူးပြီအဲကြာကူလို့နေရတဲ့ခန္ဓာကိုယ်ကြီးကဒကာဓမ္မတို့ဒုက္ခသစ္စာမှအစစ်ကြီးပေါ့ကြာမကူရင်ဖြစ်သေးရလားကြာခွန်ရမကူရင်ခေါင်းကျသွားလိုက်မယ်လို့သူကပြောသေးတယ်ခန္ဓာကြီးကဘယ်နဲ့ပြောကြာခွန်ရမကူဘူးဆိုရင်လေခေါင်းကျသွားမယ်လို့ပြောတော့ခင်ဗျားတို့ကဘယ်လိုလုပ်ကြရတော့မောင်မင်းကြီးတို့မဲမင်းကြီးတို့ကျူချာတာဒီလိုဟာတွေအရေးကျုံကုဖို့ပါဖို့သူစော်ဖို့လုပ်ထားပါတယ်တောင်းမှန်ရ
မတော်မှန်ရဘူးလားတမနာမဆိုးဘူးလားဒါင်းဒါဖြင့်တရားဓမ္မတွေခုနေကြထိုင်ကြရတာလွတ်လွတ်လပ်လပ်ဘယ်လားတောင်းတောင်းပန်ပန်နဲ့နေကြရတာလားမတော်မှန်နေရလို့ရှင်မျက်နှာအောက်ချထားဖို့ကောင်းတယ်ဘာလို့ပြုံးလဲဘာလို့လဲပြုံးတာဟိုထားတော့မကြည့်ဘူးမဗျာတောင်းပန်နေစင်ရတာပဲမတော်မှန်တဲ့အချိန်မှာဒကာဓမ္မတွေခန္ဓာကြီးရဲ့ခေါင်းနဲ့ပြည့်မယ်ကြီးပြောတယ်။ရှင်းကြ။ရှင်းပါဗျာ။ဒါကဒကာဓမ္မတို့လွတ်လွတ်လပ်လပ်နေရလားခန္ဓာကြံခန္ဓာနေရသလား။ဒါကဒုက္ခသစ္စာသိစေခြင်းလို့ပြောတာနော်။တနည်းလုံးဘုရုကြံခံရတာအများဆုံးပါလေ။ဘာလို့မီးကြံခံရတာလဲဒါတော့မများဘူး။ခန္ဓာကြံခံရတာကသမီးများကကိုယ်ရင်ဝင်နေနေတော့မှချွေးတယ်လိုက်ချွေးထုတ်ပေးရတယ်။သမင်းစားလို့ရှိခွန့်ပေးရတယ်။ဘုံဘုံကိုတောင်းပေးရတယ်ဆိုတာကိုယ်နာရှိမှကိုဗျာ။ဒီခန္ဓာကြီးကတော့ဖိုးလို့ကိုမရလို့ခဲ့။ဒီနာရှိနေတာပဲ။ချွေးထုတ်ပေးပါဆိုရင်ဒီနာရင်တော့လေရတာသမင်းစားပါလေဆိုဒီနာရင်ကျွေးရတာပဲ။ဒီကြီးဆုံးညီမဆိုချက်ချင်းလိုက်ပို့ရတာပဲ။ဟိုကလေးထင်းရတယ်ငါသူ့ထင်းရတယ်ငါဘယ်လိုဝေကြီးရော။ဘုရားဝကြီးတဲ့ဆိုတာပေါ်ဗလားအဲ့ဒါကြောင့်ဝိပါကဝဆိုတာပေါ်ဗလားခန္ဓာကြီးကဘာဝပါလိမ့်ရှင်းပြီနော်ဒါဖြင့်ဒီကောမှာဒုက္ခမရှိဘူးလားလို့မေးတော့ရှိတယ်ဗျာအဲဒါခင်ဗျားတို့ခန္ဓာကြီးကဘာပါလိမ့်အဲ့ဒါကြောင့်ဒါဒုက္ခရှိတယ်လို့မှတ်ထားပါပေါ်ပြီနော်ဒါဒီကသွားလိုက်ပေါင်း6တန်ဘက်ကရှင်းကောမှာဒုက္ခမရှိဘူးလားလို့မေးတော့ဘယ်နဲ့လဲပြည့်တယ်လို့ရှင်းလိုက်တယ်။ဒါပါသစ္စာ။အဲဒီဓမ္မတွေလည်းဒီတိုင်းပြည့်နေတော့ဒီဒုက္ခသစ္စာကြီးကိုစိတ္တကညာနဲ့သိမှုပဲရေးရှိတော့။ဘာရေးရှိပါလဲ။ဒီဒုက္ခသစ္စာကြီးနဲ့ပြင်းဥစ္စာကိုရအောင်။ဒကာဓမ္မတွေစိတ္တလုံးလို့ရလိမ့်မယ်။မလို့လို့ရှင်းရင်တော့ပြင်းကိညာပုဂ္ဂိုလ်နှိမ့်ချက်မယ်။ဘုရင်နှိမ့်ချက်မယ်။ရှင်းကြပါလား။ဒါရင်ဥပဒ္ဒါလုံးမရမှာပေါ့။သဘောပါကြပါလို့ရမယ်ဟုတ်တယ်ဘုရားခင်ကိုရမေကြီးကဟေးရှင်ရကသဘာတဲ့မင်းဒီကားလို့ဆိုရင်ခု6ချက်မေးတော့ငါမသိဘူးလားဆိုငါသိပါတယ်တဲ့ပြီးတော့ငါရှင်းပြောရလို့ရှင်းဖြင့်ကွာတဲ့မင်းပေသေးချာချာမှတ်သွမ်းပါဆိုပြီးဒီကားကဒီဒုက္ခဖြစ်ကြသည်အဝိညာကြောင့်သင်္ခါရဖြစ်သင်္ခါရကြောင့်ဒုက္ခဖြစ်ရှင်းမလားအဝိညာချုပ်ရင်သင်္ခါရချုပ်ရင်ဘာဖြစ်ကြလို့ဒီကားလို့ရှင်အဝိဇ္ဇာသင်္ခါရချုပ်ဖို့လုံးမှသာရင်ဒုက္ခချုပ်ဝိဇ္ဇာသင်္ခါရမချုပ်ရင်ဒုက္ခမချုပ်နိုင်ဘူးဆိုတော့သိကြပါလားအဲဒုက္ခချုပ်ဖို့လက်ပြမှာသင်မယ်